ကရင်မြို့သားစီယုံ KNU တပ်မှ6နယ်မြေဖြစ်တဲ့လေကေကောမြို့တင်မှာနယ်မြေကျူးကျော်ဖို့စူးစမ်းနေတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ကရင်မြို့သားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်တို့ကြားတကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတယ်လို့ Cobra စစ်ကြောင်းကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာ17ရက်နေ့ညပိုင်းကစပြီးလေကေကောမြို့တင်ရှိကရင်မြို့သားလူမျိုးရေးတပ်မတော် KNL တပ်ရင်း20ခုကော့ဘရာစစ်ကြောင်းတက်ခွဲတဲ့လုံချုံရင်တာဝန်ယူထားတဲ့ရက်ွက်ချောင်းမှာနေမြေကျူးကျော်ဖို့စူးစမ်းနေတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့ကော့ဘရာစစ်တီတော်တွေဘက်ကတစုံတရာထိခိုက်မှုမရှိဘဲစစ်ကောင်စီဘက်ကတော့ထိခိုက်သေးဆုံးမှုရှိနိုင်ပြီးထိခိုက်မှုအရေအတွက်အတိအကျကိုစစ်စုံစမ်းလျက်ရှိတဲ့အတွက်အတိမပြုတ်နိုင်သေးဘူးလို့ကော့ဘရာစစ်ကြောင်းကဆိုထားပါတယ်။လေကေကောပံမာတော့ဒီလက်နက်ကြီးပစ်ခတ်မှုတွေကတော့ဒါတပတ်နီးပါးလောက်ရှိတယ်ဗျမနေ့ကတော့ထိတွေ့မှုပြန်ပြီးတော့ဖြစ်တာပေါ့နော်လက်ရှိကကော့ဘရာစစ်ကြောင်းတာဝန်ယူထားတဲ့နေရာတွေကိုသူတို့ဗတ်ပေါင်းစုံကနေပြီးတော့ထိုးစစ်ဆင်မှုစ조사တဲ့အခြေအနေပေါ့နော်ကော့ဘရာစစ်ကြောင်းပြန်ကြားရေးတာဝန်ခံကပြောပါတယ်ဒါအပြင်စက်တင်ဘာ12ရက်နေ့မှာလည်းမြောက်ရီဝော်လီကားလမ်းမပေါ်ရှိကြော်ဝါဘုတ်ကုန်းမှာအခြေပြုထားတဲ့စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးတွေနဲ့ကရဲမြသားလူမျိုးရေးတပ်မတော်တပ်ရင်း20ခုကော့ဘရာစစ်ကြောင်းပူပေါင်းတပ်ဖွဲ့တွေကိုရန်တမ်းပစ်ခတ်တာတွေလှုံ့ဆော်ခဲ့တာပါကော့ဘရာစစ်ကြောင်းလုံခြုံရေးရာယူထားတဲ့နေရာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေရှိတဲ့အတွက်ဒေသခံပြည်သူတွေမြောက်ရီဝော်လီကာလန်အသုံးပြုသူတွေအနေနဲ့အထူးသတိထားသွားလာကြဖို့ကော့ဘရာစစ်ကြောင်းကသတိပေးထုတ်ပြန်ထားပါတယ်လေကေကောမြို့တင်မှာပြီးခဲ့တဲ့နှစ်ဒီဇင်ဘာကစပြီး KNL ပူပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတောင်းတဲ့ချင်းနိဆိုင်ရတော်တောင်းနေတဲ့ထိုင်းမြန်မာနယ်စပ်တောင်းရင်မြစ်ဘေးမှာခိုလုံနေရတာဖြစ်ပါတယ်